ဈေးကွက်အတွင်းကုန်သစ်ဝင်ရောက်မှုများလာတဲ့အတွက်စမ်းကြက်တုံပြူဟာတပိတ်တာကိုကြက်၄000ဝန်းကျင်ခန့်ဈေးပြန်ကျလာတယ်လို့ကြက်တုံပွဲရုံနေထံကသိရပါတယ်။ရခိုင်လာပိုင်းကစမ်းကြက်တုံပြူတပိတ်တာကိုကြက်14000မှ16000ကြက်ဝန်းကျင်ရှိခဲ့ပြီးလက်ရှိမှာတော့တပိတ်တာကြက်10000မှ13500အထိသာရှိတော့တယ်လို့ဆိုပါတယ်။အခုလို့ဈေးကျလာပေမဲ့စမ်းကြက်တုံပြူအစ်စ်တွေဟာအဆိုတက်များသေးတဲ့အတွက်ကြာရှည်အထားမခံတာကြောင့်ဝယ်လိုအားနည်းနေတယ်လို့ညာလေးခိုင်ကျက်တုံပွဲရုံပတ်ရှင်ဖြစ်သူကအခုလိုပြောပါတယ်။ရှမ်းကျက်တုံကြီးလည်းဈေးရချတယ်ဗျ။ဆိုင်ကျက်တုံမကြီးတော့ဈေးချနာတော့တယ်။ရှမ်းကျက်တုံကြီးကတော့တပိတ်တာကို1000 1200တကောင်းပြန်ကျတာပေါ့ဒီ။အစ်စ်လေးအစ်စ်ဆိုတော့ပြိတ်လည်းအတော့မခံဘူးဒီ။တော့အဝကြီးလိုလေးပါလေ။အချို့တော့စိတ်တော့အဆင်မပြေလို့ဒီ။ဒီဘက်ကကျတော့1200 1500ပြည့်ပြည့်နေနေပြန်တက်တော့ဝယ်လိုအားကိုဒီကုပါကိုကောင်းလိုက်ကိုကောင်းတယ်ဒီကုပါကဝယ်လိုအားကောင်းတယ်ဒီနေ့8000လောက်ကိုရှမ်းကျက်တုံပြူဈေးကျနေပေမဲ့တရုတ်ကတင်သွင်းတဲ့ကျူကုတ်ကျက်တုံပြူကတော့ရခိုင်လာပိုင်းတန်တပိတ်တာ1000ကျက်ဝင်းကျင်ဈေးမြင့်လာပါတယ်လက်တလောဈေးကွက်အရာကျူကုတ်တပိတ်တာကိုကျက်1200မှာ1500ထိရှိပြီးဈေးမြင့်လာပေမဲ့ဝယ်လိုအားကတော့ကောင်းနေတယ်လို့သိရပါတယ်ခင်ဗျာ